啊，古话牛腿呗，牛腿特便宜咯，白马地，老板家。那他这边的白马是流行咯，现在啊，这个这个这个榴莲在他们那边比较难卖，啊，皮多难的玻璃。ပြီးခဲ့တဲ့လရီတုန်းကမြန်မာစစ်တပ်နဲ့တော်လန်ရေးအုပ်စုတွေကြားပြည်ပခါတွေဟာမြို့ကြီးပြကြီးတွေစီကိုရွေးရှားလာခဲ့ပါတယ်။လမ်းပိတ်ဆိုတာတွေစစ်စေးရိတ်ဂိတ်တွေတိုက်ပွဲတွေမြေမြုံပိုင်းနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်အရက်သားပြည်သူတွေဟာသူတို့ရဲ့နေအိမ်တွေထဲမှာပိတ်မိနေခဲ့ကြပါတယ်။မင်္ဂလာပါရှင်။မြန်မာနိုင်ငံတော်ဝန်ကလူ့အခွင့်အရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒိုးတန်အပတ်စဉ် podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကို Foundation Heron Day ကကူညီပံ့ပိုးပေးထားတာပါဒီတစ်ပတ်အစီအစဉ်ကိုတော့ Frontier မြန်မာရဲ့သတင်းတောက်တွေကရေးသားတင်ဆက်ထားပါတယ်လုံခြုံရေးအခြေအနေတွေကြောင့်နာမည်နဲ့အသံတချို့ကိုပြောင်းလဲအသုံးပြုထားပါတယ်ရှင်ပေးဖို့လမ်းတော့မရှိဘူးမှဒီဘောဖက်လမ်းလည်းပိတ်ထားတယ်ဒီနောင်ချိုဖက်တွားမယ်ဆိုရင်လည်းကုတ်တွင်းလမ်းမှာလည်းပိတ်ထားတယ်။ဒီနောင်ပိန်ဖက်တွားမယ်ဆိုရင်လည်းနောင်ပိန်ဖက်မှာဆစ်ဖြစ်နေတယ်အဲ့လိုမျိုးလေး။ကြောက်မရကြားထဲမှာနေနေ။ပြေးမယ်ဆိုရင်တော့တောင်ပေါ်ပဲတက်ရမှာဒါပေမဲ့တောင်ပေါ်ဖက်မှာလည်းအဖက်မှာပလောင်စစ်သားတွေနေတယ်။ဆိုတော့ဒီဖက်ကြောက်မဲမှာရှိတဲ့တက်စခန်းတော့ဒီတော့ဟုတ်နောင်ပေါ်ဖက်ပိုင်းကိုပုံပြည့်တာပေါ့နော်။အဲ့လိုမျိုးလမ်းပြည့်တာပေါ့နော်။တချို့ရွာတော့မိသေးတယ်အဖက်ပြန်မယ်ဆိုရင်တော့မှလည်းလွတ်လောက်မယ်မထင်ဘူးလေကြောက်မဲကအိမ်မှာမိသားစုနဲ့အတူအသက်20ကျော်မငငယ်တယောက်လက်တလုံးပိတ်မိနေခဲ့ပါတယ်ဒီတောင်ပေါ်မြို့လေးဟာရှမ်းပြည်နယ်မြောက်ပိုင်းကလက်ဖက်ဆိုင်ပြိုရောင်းချတဲ့မြို့လေးတစ်ခုဖြစ်ပြီးအဓိကလမ်းမကြီး3ခုရှိပါတယ်ဒါပေမဲ့မြောက်ပိုင်းညီနောင်မဟာမိတ်3ဘွဲကနေတစ်တုံညာနှစ်ခွန်စစ်စင်ရေးကြီးညာဘေးရဲ့နောက်မှာတော့မြို့ကန်တွေဟာမြို့ကနေထွက်ပေါက်ပိတ်ခဲ့ပါတယ်မြို့မှာနေသူတွေကနေပိုင်းလောက်ပဲအရေးပေါ်လိုတဲ့ဆေးဝါးနဲ့စားစရာထွက်ဝယ်ကြပါတယ်။ပြီးရင်တော့ညနေနေမှဝင်ငယ်အိမ်ကိုခတ်တုတ်ပြင်ကြပါတယ်။ညဆိုရင်ကြောင်မဲအခြေဆိုင်ခမရ902နဲ့902ကနေမြို့ပြင်ဘက်ကလက်နက်ကင်အဖွဲ့စည်းတွေရှိလောက်မဲ့နေရာကိုလက်နက်ကြီးတွေနဲ့ပစ်ခတ်နေပါတယ်။လက်နက်ကြီးရန်ကိုကြောက်လို့ကြောင်မဲနေသူတွေဟာအိမ်ကိုအမှောင်ချနေကြရတာပါ။အခုဟာတလန်းလုံးတမျိုးလုံးကညနေနေမှောင်မြင်ဆိုရင်တမီးတွေအလုံးပိတ်ပြီလေအဲ့အဲ့အဲ့ကိုယ်အိမ်ပဲမီးလင်းလည်းမဟုတ်သေးဘူးအဲ့လိုမျိုးတကယ်လို့ညပိုင်းအလုံးလုံးတဲ့ဆိုရင်လည်းမီးအိမ်တိတိလေးခွင်မှအဲ့တိုင်းပဲအလုံးလုံးလို့ရမီးဟိုဒီအိမ်ကမီးကခွင်ဖို့အဆင်မပြေရလို့ဖြစ်တယ်။တရားမီးတော့မခွင်အောင်ခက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 ်ဖြတ်သန်းနေရတဲ့နေရက်တွေပါပဲမင်းငယ်တရားညကောင်းကောင်းအိပ်မရတာတလှကြော်လာပါပြီလက်နက်ကြီးတန်ကြားတိုင်းအင်္ဂါတုတ်တူမလေးကလည်းခဏခဏထထငုံပါတယ်သူ့အဖိုးနဲ့အဖွားကလည်းအိတ်ဆေးနဲ့မှပဲအိတ်လို့ရပါတော့တယ်အော်တိုဘာ26ရက်နေ့ထိမြန်မာမှာပြည်တွင်းနေရစွန့်ခွာရသူတသန်းခွဲကျော်ရှိရဲ့လို့ UN OCHA ကပြောပါတယ်ဒါကမြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တက်မတော် MNDAA ရခိုင်တက်တော် AA နဲ့တရားအမျိုးသားလွတ်မြောက်ရေးတက်မတော် TNLA တို့ရဲ့ညီနောင်မဟာမိတ်အဖွဲ့ဆစ်စင်ရေးမစခင်တရက်အလိုတုံးကပါရှမ်းပြည်မြောက်ပိုင်းကသူတို့ရဲ့ချိုးဆက်ဟာစကိုင်းမကွေးနဲ့မန္တလေးတိုင်းတာမကချင်းပြည်နယ်ဘက်မှာပါပူပါမီခုခံတိုက်ခိုက်ကြဖို့လှုံ့ဆော်နိုင်ခဲ့ပါတယ်ရခိုင်တပ်တော် AA ကလည်းမြန်မာစစ်တပ်နဲ့တိုက်ပွဲတွေကိုနိုဝင်ဘာ23ရက်နေ့မှာပြန်ဆလိုက်ပါတယ်ဒါကြောင့်အသည့်ဖြစ်တည်လာတဲ့ဒီချိုးဆက်တွေနဲ့အတူစစ်ရှောင်ပြည်သူတွေလည်းပုံများလာခဲ့ပါတယ်ဒါပေမဲ့ဘေးပတ်လည်မှာတိုက်ပွဲဖြစ်နေလို့လမ်းတွေပိတ်ကုန်လို့ဒါမှမဟုတ်လက်တလောစစ်မြေပြင်ဖြစ်နေလို့ IDB ကန့်တွေလုံခြုံမဲရွာတွေဘက်ကမသွားနိုင်ပဲကိုယ့်အိမ်ထဲမှာသာပိတ်မိနေရဲမငငငယ်လိုလူတွေလည်းရှိပါတယ်တိုက်ပွဲတွေများလာပြီးမျိုးရည်စီဥတီရွေးရှားလာတာကြောင့်ဒီလိုအကြက်တဲကိုလူတွေပိုကြုံလာရနိုင်ပါတယ်ကြောက်မဲနဲ့မိုင်900လောက်ဝေးတဲ့ရခိုင်ပြည်နယ်ကြောက်ပြူမှာတော့မျိုးပေါ်ကလူတွေဟာကုန်းလန်းရေလန်းပိတ်ဆို့ခံရတာကြောင့်ပိတ်မိနေကြပါတယ်။အေအေဘက်ကထိုးစစ်ပြန်စခဲ့ပြီးတဲ့နောက်နိုဝင်ဘာ14ရက်မှာစစ်ကြပ်ဘက်ကပိတ်လိုက်တာပါ။တိုက်ပွဲဖြစ်လာဖို့အရေးရောင်မရှိသေးတဲ့ကြောက်ပြူခရိုင်ကိုဘာကြောက်တယ်လို့ပိတ်ဆို့တယ်ဆိုတာကိုလည်းစစ်ကြပ်ဘက်ကအကြောင်းပြချက်တစုံတရာပေးခြင်းမရှိပါဘူး။
จ้าผิวมาดิโลไปสุราพัฒมาจงพิบีลูเรคแค่จะเด็กกงจาบีโลที่ตากันกูจอดเจงกาพิบาร์เองเราจะเสียบีโลไปทำเรื่องโลจินโอเช่นนี้ละดีกาดีเช่นกันลูดันโซเลทำเองกันเดียดนารวยพิบวนันเดบอเลยนี่เนี่ยสิ่งบีเรลูเรคเราจ้าผิวนู้กูตอนนี้เนี่ยสังขวบจูเซ่มาบ่สังขวบจูเซ่จูรากาเลยเลี้ยงหลังจากพ้นตลาดกูเลี้ยงหลังจากพ้นตลาดยังไม่เสร็จโลจินตัวโลยาเลยสังขวบตัวนั้นเรื่องโลเราจับผิวมีหัวยันเมียจงยันมีผ้าใบมาชีบีอดีตกาศิกันเนี่ยงาพันลงงานมีผ้าใบเอาเว้นช่วยลูกเสียกงเล่นที่คุยชีบีอดีตแรงโอสิจักรไปท้าใบประตูมาเอาเว้นช่วยตัวละคนไม่ยากบุโลที่ตากันนี่กาเปียวใบช่วยดูไปกันนี่จับผิวจะไปเสียละยังรู้เลยไม่ยากหรอกงเส้นเปลี่ยนละดาเลยจงนี่อะไรบ้าอภิญสันดีมาสันดีไม่ชีบีไปทุกทีโอช่วยอุจิธนาการนี่กันแต่เนี่ยยังไม่เอ๋ยสันไม่ชีบีไป龙安女来白公民，他去龙安县里干了。李江内没有干的，他多加把皮。阿潘里来出路面了，是老大瑞三五年去开的加把嘞。老三四年，车间三道工程弄的来面的来皮，这多年的白大哥，都当这天白回家把嘞。阿龙想跟你家下来，路过交警阿彪把嘞。有保险干，路边在做帮龙家，爸妈阿龙不老，阿龙不老家来好顺，在那里保险来皮嘞。ตอนนั้นกูก็เจอมาดูรู้ว่าไอ้ยาที่ก้ามีจังก็มีบริษัทอะไรลูกเจี๋ยนั่นวิโรดีเบรุสังเกตุมีหัวมีปอดต้องมีลมีหัวมีอะไรมีเราจะเราจะอะไรลูกมีอะไรสุดดีซีซีเนี่ยเลชี่กาลามาเนก้าลูกเราเลยมีบอกว่ามีอะไรขัดใจเราดีนี่ทำไมเราเลยมาสเตปดูแลลูกเราไม่ยากหรอกนี่มาจากเราสีก้าลงวันนี้พอเราพิจารณาไปเลยมีบอกว่าสีเราติดความไม่ใช่เรื่องขัดใจเราสิ่งที่พี่บอกวิพี่บอกเรื่องขั้นยาเราเยลงงานก็เราเดือดรู้ว่ากงงงว่าเลยน่าจะยาเลยบ่เนาะเราปงดามีโอปีนี่ยาเลยก็เช่นยังมาส่วนเลยที่กาล่าฮะต่างยังติงใช่มะแต่เป็นเมื่อแต่เวลาเจ้าต่างดูฮะตัวต่างยังดูสิตัวบุกเข้าเดือดรู้ตัวบุกเลยไม่เช่นไหนมาอู้ถ้าเจ้าจะไม่มาสิว่าไม่กังจาเราเปล่าเช่นปีมีวันฮะเซซุนเนี่ยชีบีปีประกาศบอกว่าจะพิจารณาเมื่ออาณาเมืองยังงานรอที่ด่ากันเช่นเนี่ยแต่แอนแต่ด้วยแต่แอนเนี่ยมีมาสแต่ดูจ้ามันจะขนาดสุดเลยแต่เวรีพี่กี่รับบุษงกูกาจังเวมีการนั่งคงเช่นยาบริจาคติเงาคุณทับจะไปตัวเพื่อกาโฮยังกันเด็กาเสียงกูการีลูกเขยรับถ้าเป็นแม่เสียงนาเต็มวิญญาณมาปูคักเขยลายลูตัวกับเปลวไว้เสียงนาเต็มวิญญาณมาไปมาเจออาการได้ดีงานอะไรบ้างแล้วนักการเพื่อสิ่งเลือดตัวลูกคนมีสิ่งละโอ้พอโดนเลยพอละจังจ้าละบ่เนาะไอ้เช่นเนี้ยจังจ้าละละบ่มาขายงาจังแม่มาลุ่มมุกุญย์ลงงานหน่วยลงนี่เดียเต็นลีเต็นเด็กาเต็นมาลงนี่ตัวบ้าไอ้ยี่บ่จังมาไอ้ตัวเนี้ยมีเป็นเนี้ยกาเสี่ยงหนึ่งคนเลยกูบ้าเลยถ้าเป็นแม่มีมาสะดงสิจามหนึ่งไปกงโลแต่เจงโกสีต้องนั่งบูชาเลยปูเวลุ่มยาพี่หนีบ้าเลยถ้าเจ้าเวตัวมาเส้นข้อมูลเนี้ยแค่เคยเรียนสายเนี้ยเลยลุ่มมาขายงาเปลี่ยวบ้าเลยแค่เราเอาที่ก็อีแล้วเช่นนี้ว่าแบบจะมาโรดิลูกมุกุนีเต้นสบิเมตัวลายเราเราลงชมูเราไม่ชิวแค่เคราะห์ชีเลยแต่ช่วงนี้อ่ะส่วนกูมาตัวไหนเนี่ยตายอันตรายชีเลยกูได้เลยมาตัวไหนจะรู้เราจะช้าเต้นนี่เลยมาตัวรู้ไม่ยากเนี่ยเช่นนี้เลยเชียร์นอกพี่เราจะขาดที่ดีแล้วกว่าสิ่งเหล่านี้กูนี่เท่ากันเลยสบิเมแต่อยู่พุทธเถรีได้นิยามาส่วนเนี่ยแค่เคราะห์ชีเลยก้าเตียงก้าเลยมันลงเล่าได้เลยมาเข้าอยู่หนอมาตุ้มยาเดียมันไล่เย่ได้หรือชีลุเลยมาขายก้าเตียงมาอี้พอกิซารีด้วยจุดที่เป็นสนารีเล่าอย่างบ้างถ้าเป็นแม่ดูแต่เนี่ยสกัดย้อนเนี่ยเช่นที่เจ้าแม่อาลุยโกลุยอะไรเพโกช่วยไปยามเลยสุดาตุ้มติดดีบ้างอันนี้น่าจะเลยก้าเสฉาเนี่ยลานินเนี่ยเจ้าแม่ก้าพงศ์จังแต่จังดอชีบาร์เลยถ้าเป็นแม่ไม่ว่ามาแต่เว็บเพียงเนาะที่นี่อาก้าเลยเสมาบีบ้างแต่ชาตุดีรู้ไหมมาขายอาส่วนเลยมีบ่มาแต่เว็บพิลาเกย์ยินโซบีปูเป็นเนี่ยตัวบ้าเขาเอาไปวันบงสี่อาชีพเลยตัวยี่สิบอาเปียทอบาดีจังไม่มาเล่าช้านี่เดียนเลยก็เปียยี่สิบคนชีตัวก็รอแต่เว็บไม่สากันมาแต่ในตลาดเชื่อตาบีด้วยก็จูดที่เปียกากวยอะไรเล่าหนี้เลยลูกโซบาร์เลยเออลุงว่าเราจะไม่จูดิมบีสิมันทอบาร์เลยดีแต่เว็บพี่นายพี่พี่ดำเนี่ยแต่เว็บพี่นายได้เสร็จแล้วจีโน่อันนี้ก็เขาเบลล์วันนั้นดูทุกเรื่องว่าตอนนั้นเราไม่ตัวไม่ตอนเราบูจีโน่ยังจุดดินวิสัยทัศน์ที่ผ่านเลย
တော်တော်များတော့ဒီနောက်ပိုင်းမှာတော့ဆက်ကဆက်ရှိတဲ့ဘက်ကိုဒီများအတိတ်မတွားကြတော့ဘူးကျွန်တော်ရှိတဲ့ဘက်ချမ်းကိုပြန်ပြီးကွင်းလာနေနဲ့ဒီတွားလာဖို့ယူရင်းချေလာကြတာတွေ့ရတယ်အဲအဲ့ဒါလည်းကျွန်တော်အကုန်လုံးCCCCP လို့ရှိရင်ကျွန်တော်ဒီခီတော်လာဖို့လည်းကူအောင်ဆောင်ရွက်ပေးနေတာဖြစ်ပါတယ်အန်ဒါရီတော့ရှိပါတယ်ကျောင်းမေကဒေသခံတွေနဲ့ဒိုးတန်ကပထမတစ်ချိန်စကားပြောပြတုန်းကတော်လိုင်းအဖွဲ့တွေဖြည့်ဆည်းခဲ့တယ်ဆိုရဲလမ်းကိုအခုတော့စစ်စကားပြင်ပြင်ထားတယ်လို့သိရပါတယ်ဒါကြောင့်ဒီလမ်းကိုတုံးပြီးတော့တချို့လူတွေကျောင်းမေကနေမန္တလေးဘက်ကိုရွှေ့သွားတာတွေရှိပါတယ်ဒါပေမဲ့စီးစရာရင်မရှိရပတ်စံမရှိရစီးမရှိရတွေကြောင့်လူတိုင်းတော့မပြောင်းနိုင်ကြပါဘူးမင်းငယ်ငယ်မိသားစုကတော့ပြောင်းရင်ဘသူလာကူပါမလဲမန္တလေးဆိုဘယ်မှာနေရမလဲဆိုတာမသိသေးပါဘူးဒါကြောင့်အိမ်မှာပဲစိုးရင်စိမ့်နဲ့နေနေကြရပါတယ်သူတောင်းရုံဝဲပေါ့ဒီမြို့ထဲမှာကြပါစီနဲ့ပေါ့နော်အခုကသူတို့စက်တိုက်တယ်ဆိုရင်လေဒီမြို့အပြင်ပေါ့နော်မြို့ပြင်ကတော့ဘယ်မှာကိုခံရတာများတယ်ဒါပေမဲ့အခုကသူတို့ကတော့မြို့ထဲကိုပြန်ပြောင်းလာကြပြီပေါ့နော်အခုကမြို့သေးပဲမြို့သေးထပ်ဖြစ်ရင်တော့ဘယ်မှပြေတော့ဘူးနော်မဖြစ်စီဖို့ပဲဆူတောင်းရုံပဲမှာမျောလင်းချရတော့လုံးဝမရှိသလိုပဲဒိုးတန်ရဲ့ဒီတစ်ပတ်အစီအစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်နားဆင်သူတွေရဲ့လူမှုကွန်ရက်ပေါ်ကနေဝေဖန်ကြံပေးတာတွေကိုလည်းကြိုဆိုပါတယ်ဒီအစီအစဉ်ကိုအလှူရှင်တွေရဲ့ကူညီမှုနဲ့ Foundation Heron Day ကပံ့ပိုးပေးထားတာဖြစ်ပါတယ်ဒိုးတန်အတန်လှန့်အစီအစဉ်ကို Frontier မြန်မာရဲ့ website နဲ့ Facebook စာမျက်နှာတွေအပြင်ဒိုးတန်ရဲ့ Facebook စာမျက်နှာ SoundCloud, YouTube, iTunes, Spotify နဲ့ Google Podcast တို့ကနေလည်းဝင်ရောက်နားဆင်နိုင်မှာဖြစ်တယ်လို့ VOA ကထုတ်လွှင့်တဲ့ Radio အစီအစဉ်မှာလည်းစနေနေ့ည9နာရီကနေ10နာရီအတွင်းနဲ့တနင်္ဂနွေနေ့မနက်6နာရီကနေ9နာရီအတွင်းမှာလည်းနားဆင်နိုင်ပါတယ်။နောက်တစ်ပတ်မှာထုတ်လွှင့်မယ်ဒိုးအတန် Podcast ကိုလည်းစောင့်မျှော်နားဆင်ပေးကြပါအောင်ရှင်။